အားလုံးပဲမင်္ဂလာပါ for YouTube channel ကနေပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တော့ဒီ Play Store မှာ battery ဘယ်လိုချွေတာရမလဲဆိုတော့ပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အခုပြပြပေးမယ်ဟာလေးကိုလုပ်လိုက်တာနဲ့ Play Store ကိုတောင်းတဲ့ခါကျရင်ပုံမှန် battery စားသုံးတဲ့ပမာဏထက်ပိုပြီးနည်းသွားမှာဖြစ်ပါတယ်အဲ့တော့အားလုံးစိတ်ဝင်စားမယ်လို့ထင်ပါတယ်ကျွန်တော်စခင်မှာထုံးစံအတိုင်းပဲ for YouTube channel ကို subscribe လုပ်ရတဲ့လုပ်ထားအောင်နဲ့Facebook page မှာလည်း like and follow လုပ်ထားစီချင်ပါတယ်။ဒါအပြင်ကျွန်တော်တို့ Telegram channel လည်းထောင်ထားပြီးထပ်ပြီးထောင်ထားတယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ for you ကဒီ YouTube channel ကတင်ဆက်တဲ့ video တွေမှာဒီ software တွေပါတယ်software link တွေပါတယ်ဆိုရင်ကျွန်တော်တို့က software တွေပါတယ်ဆိုရင်ဒါ Telegram နဲ့ချိတ်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဒီ Telegram channel ကိုလည်း subscribe လုပ်ပေးထားစေချင်တယ်ပေါ့နော်။အဲ့ဒါမှသာတကယ်လို့ software တွေပါတယ် download ဆွဲဖို့လိုမယ်ဆိုရင်အဆင်ပြေမှာပေါ့နော် Okay အဲ့တော့ဗီဒီယိုစလိုက်အောင်ဒီနေ့ဗီဒီယိုတော့နည်း quick tutorial လေးပေါ့နော်အဲ့တော့အခု Play Store ထဲကိုဝင်လိုက်မယ် Channel content YouTube Studio Play Store Camera Click channel content Play Store Play Store ထဲကိုဝင်လိုက်မယ် Play Store ပြီးရင်ဒီ screen ရဲ့ညာဘက်အပေါ်ထောက်မှာရှိတဲ့ Battery 68% Signed in as IFIO on mm.if ကိုယ့်ရဲ့ account ပေါ့နော် Account and settings အဲ့ဒီထဲ account and setting ထဲဝင်လိုက်မယ်ဝင်ပြီးပြီဆိုရင် Notification Payments and subs settings ဒီ setting ထဲကိုထပ်ဝင်မယ်ပေါ့နော် Settings setting ထဲကိုထပ်ဝင်ပြီးပြီဆိုရင်အပေါ်ဆုံးမှာရှိတဲ့ဒီ general ထဲကိုဝင်မယ် Click to expand the general settings section ဒီ click to Click to expand the general settings section Click to expand the general settings section click to expand the general settings section ဆိုတဲ့ဟာပေါ့နော် General Click to collapse the general settings section အဲ့တော့ဒီထဲမှာကျွန်တော်ကဘာကိုပြောင်းမှာလဲဆိုတော့ Notifications manage notifications Theme light ဒီ thing ဆိုတဲ့နေရာမှာပေါ့နော်သူကဒီ Play Store ရဲ့ thing က light ဖြစ်နေတယ်ဆိုရင် battery ပိုပြီးစားရပေါ့နော်ဒီမှာ Theme Light radio button checked light ရှိရယ် Dark radio button unchecked ဒီမှာ dark ရှိရယ် System default radio button unchecked system default ပေါ့နော်ရှိရယ်အဲ့ထဲမှာဒီ dark ဆိုတဲ့ဟာလေးကိုပြောင်းပေးလိုက်ပေါ့နော် Settings Play Store အဲ့ဒါဆိုရင်ဒီ Play Store ရဲ့ thing က dark ဖြစ်သွားပြီးတော့မှbattery စားသုံးမှု Theme notifications theme dark Google Play Instant ပို့ပြီးတော့မှတက်တာသွားမှာဖြစ်ပါတယ်အဲ့တော့ Play Store အဓိကတော့ဒါလေးပဲပေါ့နော်တခြား app တွေမှာလည်းတခြားဒီ social media app တွေပဲဖြစ်ဖြစ်အဲ့လိုမျိုးတခြား app တွေမှာလည်းဒီthing ကို dark လောက်ထားတဲ့လို့ရတဲ့ဟာမျိုးတွေရှိတယ်dark mode လို့ဟာမျိုးပေါ့လေအဲ့တော့တခြား app တွေမှာလည်းဒါမျိုးကိုရှာကြည့်လို့ရတယ်ပေါ့နော်အဲ့လိုမျိုး dark လောက်ထားတယ်ဆိုရင်ပို့ပြီးတော့မှ battery save ဖြစ်တယ်ပေါ့နော် Okay အဲ့တော့ဒီနေ့ video တော့ဒီလောက်ပါပဲတခုဝေဖန်ကြံပြုချင်တာရှိရင်ပဲဖြစ်ဖြစ်တခုတင်ဆက်စီရင်တာရှိရင်ပဲဖြစ်ဖြစ် comment မှာရေးပေးခဲ့လို့ရပါတယ်ကျွန်တော်နောက် video တွေမှာပြန်တွေ့ပါအောင်မယ်